စရာကြီးဒဲလ်ခန့်နေကြီးပြောပြတယ်မိတ်ဆွေဖွဲ့အင်းနဲ့လူတွေအပေါ်ဩဇာသက်ရောက်နေစာအုံးမတင်ခန်းစာငါခုကျွန်တော်ကောလိတ်နောက်ဆုံးနေ့ရောက်တဲ့အခါမှာကြောင်းသားကောင်းဆောင်အဖြစ်အွဲခန့်ခဲ့ရပါတယ်အအောဆီရပါပဲကျွန်တော်ကမဲအေးအတွက်အားလုံးရဲ့85အရ gain တုံးချော်ကိုရခဲ့ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေအွတ်တော်ဘလို့ဖြစ်မှန်မသိပဲကျွန်တော်အွတ်တော်ငားမယုံနိုင်လောက်တဲ့ထီတောင်လူတွေရဲ့ယုံကြည်မှုကိုခန့်စားရပါလားဆိုပြီးကိုကိုကိုယ်တော်မေခွန်းတွေပြန်ပြီးမဲနေမိပါတယ် တကယ်တော့အเจ้าသားတွေကျွန်တော်ကိုဒီလိုယုံကြည်ကြတာကကျွန်တော်က Dell Technology ရာစာအုပ်တွေကအကြောင်းအရာတွေကိုလက်တွေ့ကျင့်သုံးခဲ့လို့ပါအဲ့ဒီအကြောင်းအရာတွေကိုဒီဗီဒီယိုမှာပြောပြသွားမှာဖြစ်ပါတယ်နံပါတ်3ကအရင်အရေးကြီးတာကြောင့်အဆုံးထိကြည့်ဖို့ဖိတ်ခေါ်ပါရစေလူတွေရဲ့အချက်နဲ့ယုံကြည်မှုကိုရနိုင်ဖို့လိုအပ်တဲ့အချက်နံပါတ်3လူတွေကိုသွားရနိုင်မယ်နဲ့ခေါ်ပါ တဲ့အနေနဲ့လူတယောက်ကိုသူ့ရဲ့နာမည်နဲ့ခေါ်တဲ့အခါခေါ်ခံရတဲ့လူကတင့်ကိုသူ့ရဲ့တငဲချင်းတယောက်လို့ရင်းနေသွားပါလိမ့်မယ်။ Oh sorry no နာမည်မှေ့သွားလို့တစ်ချက်လောက်ပြန်ပြောပေးလို့ရမလားဆိုတာမျိုးကတတော်ကိုအောက်တဲ့အပြုတ်မှုပါ။ကိုမတိဘူးတဲ့သူဆိုရင်တော့သူ့ရဲ့နာမည်ကိုတခြားနေရာကနေကြားပြီးတော့သူ့နဲ့ဆက်စပ်တွေ့တဲ့အချိန်မှာသူ့နာမည်နဲ့ခေါ်နိုင်ရင်အကောင်းဆုံးပါ။ဘာလို့လဲဆိုတော့တင်လူတယောက်ကိုအပြင်မှာမတွေ့ခင်သူ့နာမည်ကိုသိထားတဲ့ဆိုရင်သူ့မှာနာမည်အပေါင်းတခုခုရှိထားလို့ပါ။ เจ้ามาနာမည်ကောင်းရတာတဲ့ကျောင်းသားတယောက်ကိုလူချင်းမတွေ့ခင်မှာတော့လူတွေ့တော်များများကသူ့နာမည်ကိုသိကြပါတယ်ဒီလိုပါပဲလုပ်ငန်းခွင့်မှာຢာဒူးကြီးကြီးရတာတဲ့သူတွေကိုလူချင်းမတွေ့ရခင်သူ့နာမည်ကိုလူတိုင်းလို့လို့သိကြပါတယ်ဒါကြောင့်လူတွေကိုသူတို့ရဲ့နာမည်နဲ့ခေါ်ခြင်းကကိုယ်အနေနဲ့သူ့အเจ้าကိုကြိုသိထားちゃうတယ်သူ့ကိုဂရုစိုက်ちゃうကိုပြနေတာ ਨੇ အတူတူပါဒီအပြင်တချို့လူတွေဆိုရင်သူတို့ရဲ့အိမ်ကောနာမည်နဲ့ခေါ်ခံရရင်နီးမှုကိုပေါ်ပြီးခံစားကြရပါတယ် အလောလောလိုက်လို့တို့တို့နေမိတ်ဆွေတွေဖြစ်သွားတယ်လို့တို့ရဲ့ယုံကြည်မှုကိုလည်းပို့ပြီးရမှာအသေးချပါ။တင့်ကိုယုံကြည်တဲ့လူတစ်ယောက်ကတင့်အတွက်ကောင်းတဲ့အရာတွေကိုလှုပ်ပေးဖို့အစဉ်သင်းရှိနေပါပါ။အုံမေ့တော့မလို့မိတ်ဆွေအနေနဲ့ကျွန်တော်ရဲ့ channel ကိုပရမအုပ်ဆုံးခြင်းလာရောက်ချင်းဆိုရင်တော့ subscribe လုပ်ပေးဖို့ရန်အတွက်တောင်းဆိုပါရစေ။မိတ်ဆွေအတွက်ဖျော်ဖြေတက်တက်မဟုတ်ဘဲနဲ့ဘဝအတွက်တကယ်အကျိုးရှိတဲ့အရာတွေကိုအပတ်စဉ်ဗုဒ္ဓဟုန်နဲ့စနေနေ့တွေမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ okay လူတွေရခင်မမူနယ်ယုံကြည်မှုကိုရချင်ရင်တို့ရောနာမည်ကိုမှတ်မိအောင်조사ပါနံပါတ်နှစ်တင်ကန်းစာကိုကြည့်လိုက်ရအောင်ဒါကလူအများစုကိုစကားပြောတဲ့အချိန်မှာတကယ်ကိုအထုံးတဲ့တဲ့အရာပါတင်အနေနဲ့ပရိသတ်တွေကတင်ရဲ့စကားကိုနာထောင်စေကျင်တယ်ဆိုရင်တော့မျက်လုံးနဲ့စကားပြောပေးပါတင်တကယ်စိတ်ဝင်စားတဲ့လူတယောက်နဲ့စကားပြောနေတယ်ဆိုရင်တင်ရဲ့အကြည့်ကသူစီကိုပဲရောက်နေပါလိမ့်မယ်လူທခုကိုစကားပြောနေတဲ့အချိန်မှာသူတို့အာလုံးကိုတင်ရဲ့အကြည့်ကိုမျှပေးပါ ဒါကတင့်စကားကိုနားထောင်နေတဲ့သူတွေအားလုံးကိုလေးစားရောက်တယ်လို့သူတို့ရဲ့ယုံကြည်မှုကိုရဖို့အရေးကြီးတဲ့အရာတွေတက်အထီးကအကြောင်းအရာဖြစ်နေလို့ပါလူထုကိုစကားပြောတာမဟုတ်ဘဲနဲ့တဥချင်းစကားပြောနေတဲ့ဆိုရင်လဲသူရဲ့မျက်လုံးကိုကြည့်ဖို့မမေ့ပါနဲ့ဒါကသူ့ကိုလေးစားချောင်းပြနေတယ်လို့သူရဲ့ယုံကြည်မှုကိုရဖို့အကောင်းဆုံးနည်းလမ်းဖြစ်နေလို့ပါတင့်အနေနဲ့လက်ရှိအမေရိကန်သမ္မတဒိုနယ်ထရမ့်နဲ့တခြားသူတွေလက်ဆွဲနှုတ်ဆက်တာကိုမြင်ဖူးပါသလား ဒီဗီဒီယိုမှာဒါမမဟုတ်လက်ကင်ဖုန်းရဲ့ဖန်သားပြင်ပေါ်မှာမတွေ့ဘူးရင်တော့မှစဉ်းစားကြည့်လိုက်ပါနိုင်ငံကောင်းဆောင်တွေ company တစ်ခုရဲ့ထိတ်တန်းကောင်းဆောင်တွေလူတွေနဲ့လက်စွဲနှုတ်ဆက်ရင်လက်ကိုအယိုးမပါတို့ကြော်တီးပြဖန်နှုတ်ဆက်လိုက်မယ်လို့ထင်ပါဒလားအင်ဂျီအာတော့ नो ပါလူတွေနဲ့နှုတ်ဆက်တဲ့အခါလက်ကိုကြော်တီးပြဖတ်ထားပြီးတော့မှနှုတ်ဆက်တာကကိုယ့်ကိုပြောညာတဲ့သူ smart မဖြစ်တဲ့သူပဲများတဲ့သူလို့မြင်သွားနိုင်ပါတယ် ဒါကြောင့်သင်္ခန်းစာနံပါတ်3ကတော့လူတွေနဲ့လက်ဆွဲနှုတ်ဆက်တဲ့အခါမှာမိမိကိုယ်ကိုယုံကြည်မှုအပြည့်နဲ့ရဲရဲတင်းတင်းနှုတ်ဆက်ဖို့ပါ။တင်းအနေနဲ့လူတွေဘောလုံးပွဲကြည့်ပြီးငင်းခုံနေကြတာကိုမြင်ဘူးပါတလား။ဒါမှမဟုတ်မန်ယူထက်ဘာဂါအသင်းကပိုကောင်းတယ်ဆိုပြီးငင်းနေကြတဲ့လူတွေကိုရောမြင်ဘူးမထင်ပါနဲ့။ကျွန်တော်အတွေ့အကြုံအရတော့အဲ့လိုငင်းခုံတာတကယ်ကိုအတိတ်ပဲမြဲ့ပြီးတော့မှအချိန်ကုန်လေကုန်တဲ့အလုပ်တစ်ခုပါ။ဒီတော့သင်ခန်းစာနံပါတ်၄ကဇာတ်ကားများငင်းခုံမှုကိုအနိုင်ယူဖို့မစူးစမ်းပါနဲ့။ တဲ့အနေနဲ့ရိုနာလိုကမက်စီထက်ပိုတော်ပါတယ်ဆိုပြီးမက်စီရပြိတက်တွေ ਨੇ သွားပြီးငြင်းမှန်းねသူတို့တွေကရိုနာ尔多ရဘောလုံးစကင်းနဲ့ပတ်သက်ရင်ဘာမှကိုမမြင်နိုင်တဲ့လူတွေပါဒီလိုပါပဲရိုနာ尔多ရပြိတက်တစ်ယောက်ကမက်စီရဇကင်းနဲ့ပတ်သက်ရင်မကောင်းတဲ့အရာကိုပဲမြင်ကြမှာပါဒီတော့လူတွေ ਨੇ ပြိုင်ပြီးငြင်းမှန်းねလူတွေကကိုမြင်ချင်တာကိုပဲမြင်နေကြတဲ့လူတွေပါ ပြိုင်ပြီးရင်းမယ့်အစာဆွေးရင်းမှုတွေပြုလုပ်ပေးပါလူတွေနဲ့ပြိုင်ရင်းချင်းရဲ့ရလကမချေနိုင်မှုနဲ့စိတ်ဆိုးစိတ်ကောက်မှုတွေပါနောက်ဆုံးတဲ့၅ခုမြောက်တင်ခန်းစာကတော့လူတွေရဲ့ခင်မင်မှုနဲ့ယုံကြည်မှုကိုရကြတဲ့ဆိုရင်လူတွေကိုဂုံပြူတက်တဲ့သူဖြစ်အောင်ကြိုးစားပါလူတစ်ယောက်ကသူရဲ့လှုပ်ရွက်တွေကြောင့်ဂုံပြူခံရတယ်ဆိုရင်သူ့အနေနဲ့ပိုပြီးစူးစမ်းလို့ရတဲ့တွေတိုးပွားလာပါတယ် လောကမှာဘယ်သူကမှနင်လို့တာအရန်ကောင်းတာပဲဆိုပြီးကွန်ပြူတာစကားကိုမချားကျင်တဲ့သူမရှိပါဘူး။တင့်ရခင်ပွနဲ့အိမ်မှာပြောစေကျင်တယ်ဆိုရင်သူရဲ့စ조사မှုတွေအတွက်ကွန်ပြူပြောဆိုပေးပါ။တင့်ရဇနီးတဲ့အိမ်အလုတ်တွေပိုလုတ်စေကျင်တယ်ဆိုရင်လည်းလက်ရှိသူလုံနေတဲ့အရာတွေပေါ်မှာကွန်ပြူပေးပါ။တင့်ကလေးစ조사ချင်းစိမ့်များလာအောင်သူရဲ့လုံဆောင်မှုတွေအပေါ်အတိမပြကွန်ပြူပေးဖို့ရန်မမေးပါနဲ့။ကိုရဲ့လုံဆောင်မှုကိုအတိမပြခံရလို့ဝန်းနေတဲ့သူတရားမှဒီကဘာမှမရှိပါဘူး။ အရ یاء ချာတဲ့ဖက်မှာနင်လောက်တာကမှမဟုတ်တာနင်ကွာညံ့တာပါကွာဆိုတဲ့စကားမျိုးကြားကျင်တဲ့သူလည်းမရှိပြန်မအောင်တရားရောက်ကုန်ပြုတ်ဖို့ငွေကြေးအကုန်အကျများတဲ့အရာတွေကအမြဲတမ်းလိုအပ်နေတဲ့အဓိကအရာမဟုတ်ပါသင်ရဲ့ကုန်ပြုတ်စကားတစ်ခွန်းနခွန်းတည်းနဲ့လည်းပြေဆုံးနေတတ်ပါတယ်ဒီလိုပြောလို့ငွေကြေးနဲ့ကုန်ပြုတ်တာကမလိုဘူးလို့ပြောတာမဟုတ်ပါဘူး လူတစ်ယောက်ကိုဂုံပြူဖို့ရန်အတွက်ငွေကြေးကအမြဲတမ်းလိုအပ်နေတဲ့အရာမဟုတ်ဘူးဆိုတာကိုပြောချင်တာပါဒီတော့လူတွေရဲ့ခင်မင်မှုကိုရနိုင်ဖို့အတိမတ်ပြူဂုံပြူတဲ့အခြေအတွေ့ကိုပြောစော်တတ်အောင်မိမိကိုယ်ကိုသင်ပေးပါโอเคဆရာကြီးဒေးခနဲကြီးရဲ့လူ75ခုကိုအချင်းချုပ်ပြီးပြောရမယ်ဆိုရင်လူတွေကိုသူ့ရောနာမည်နဲ့ခေါ်ပေးပါလူတွေနဲ့အခြေအပြောတဲ့အခါမျက်လုံးအကြည့်နဲ့အခြေအပြောပေးပါလက်စွဲနှုတ်ဆက်တဲ့အခါမိမိကိုယ်ကိုယုံကြည်မှုအပြင်နဲ့ရဲရဲတင်းတင်းနှုတ်ဆက်ပါ လူတွေနဲ့ပြိုင်ပြီးငင်းမှနဲ့ဆွေးနွေးတိုင်ပင်မှုတွေပဲပြုလုပ်ပါလူတွေကိုဂုံပြူတက်တဲ့သူတယောက်ဖြစ်အောင်စ조사ပါဒီအကြောင်းအရာ၅ခုကိုတကယ်ချင်းတုံးနိုင်မှဆိုရင်တော့လူတွေရဲ့ခင်မင်မှုနဲ့ယုံကြည်မှုကိုရရှိပြီးတော့မှသူတို့အပေါ်မှာအရင်ကထက်ဩဇာညောင်းနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းဘဝအောင်မြင်တိုးတက်ရေးနဲ့ငွေကြေးပညာတွေကိုလေ့လာနိုင်ဖို့ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးဖို့ရန်အတွက်တောင်းဆိုပါရစေ ကျွန်တော်ရဲ့ channel ကိုကြည့်နေတဲ့ပရိသတ်တွေတိုင်းမှာအင်္ဂလိပ်လိုတင်ဆက်တာကိုကြိုက်တဲ့ပရိသတ်များအနေနဲ့ Success Secret TV ကိုလာရောက်ဖို့ရင်အတွက်ဖိတ်ခေါ်ပါရစေပရိသတ်များအားလုံးလူချစ်လူခင်ပေါများနိုင်ကြပါစေဂျေဇူးအများကြီးတင်ပါတယ်ခင်ဗျာ